မယောပိုပြီးနှစ်သက်လဲဆိုတော့အဲ့လိုမျိုးမရှိပါဘူး။ဒါမင်းကဗျာနဲ့ဒီဂျေမိုးနဲ့တယောက်တည်းပါပဲ။အမှန်တမ်းပြောရင်တော့ဒီဂျေမိုးကိုကိုကြိုက်တယ်။ဘာဖြစ်လို့လဲ။ဘာဖြစ်လို့ဆိုတော့ကိုကအဲ့လိုမျိုးကွာတခုခုကိုအဲ့လိုမျိုးပြောင်းလဲချင်တာကွာဖောက်ထွက်ချင်တာပြောင်းလဲချင်တာပြောင်းလဲလိုက်လို့ရားလိုက်တယ်လို့ကိုကကိုထင်တယ်။အဲ့အဲ့တော့ဒီနာမည်လေးကိုသဘောကျတယ်။ဟုတ်ခက်ခဲရတော့အများကြီးရှိရပေါ့အများကြီးရှိရပေါ့ဆိုတာဒီ DJ အလုပ်ဆိုတာလွယ်တဲ့လုပ်မှမဟုတ်တာဘာဖြစ်လဲဆိုတော့လုံနေတဲ့သူတွေကလည်းအများကြီးပဲရှိရဲလုံနေတဲ့သူတွေကလည်းအများကြီးရှိရဲပြီးတော့ तू ကဘယ်လိုပြောရမလဲဟို DJ ဖွင့်တယ်ဆိုတာလည်းမျိုးစားတွေလည်းအများကြီးရှိရဲကွာအဲ့ထဲမှာမှ तू ကဟိုဘယ်လိုပြောအောင်မြင်အောင်လုပ်ရပါပေါ့နော်အောင်မြင်အောင်ပြီးတော့လူစိတ်ဝင်စားအောင်အဲ့လိုမျိုးလုပ်ရဆိုတော့ဒီဟာလေးကိုဟိုလွယ်လွယ်ကူကူနဲ့ကွာ DJ မိုးဆိုတာလေးကိုပြိတက်ကဟောမိုးပေါ့နော်ဟော तू DJ မိုးဆိုတာလေးကိုသိသွားရဲဆိုတာနဲ့ဟိုလာမေကဟိုကျင်တဲ့မှုရှိရပေါ့နော်ဒါပေမဲ့နောက်ပိုင်းကတော့စူးစမ်းမှုအပိုင်းကတော့ကိုကဆက်လိုက်ရမှာပေါ့နော်အဲတချင်းနေ series တွေလည်းလုံပါလာမေအကုန်တွဲရက်လုတ်သွားမှာပေါ့နော်အာဘယ်ဘက်ကမှမရော့မရော့အောင်ပေါ့နော်ကိုတချင်းကလည်းလုတ်တယ်ဆိုတာကိုကဟိုလာမေကခုနယ်ဘက်လေးထွက်ပြီးတော့တချင်းနေလည်းဆူဖြစ်တာဟိုသူကအရင်တော့ဆိုလာမေကိုတချင်းအစုံနဲ့ငှားကြတယ်ဒါပေမဲ့အခုကျတော့ DJ နဲ့တွဲပြီးတော့ငှားရတယ်ပေါ့နော်အဲ့တော့ကိုအတွက်ပွင့်လင်းပြောရရင်စီဝါရေးပိုင်းနဲ့ကြည့်မယ်ဆိုလို့ရှိရင်ပတ်စံပို့ရတယ် DJ ကိုဖွင့်တဲ့ယုံလောင်းနဲ့လာမေကရက်တန့်သွားမှာမဟုတ်ဘူးတချင်းကိုကိုတိုင်ဖန်တီးနိုင်အောင်တချင်းတွေကိုကိုတိုင်ပေါ့နော်အဲလာမေနာမည်နဲ့ပေါ့ဘွားဒီလားဟာဒီမွန်းရဲ့တချင်းဆိုပြီးတော့ကိုတိုင်ဖန်တီးနိုင်အောင်လုပ်နိုင်တဲ့အဆင့်ထိကိုလာမေကစူးစမ်းမှာအဲလာမေသင်ယူမှာပေါ့နော်အဲ့ဆိုလောလောဆယ်တော့ကိုကြိုက်တာကိုလောက်တာဒါပေမဲ့နောက်ပိုင်းမှာတော့ပြိသက်ကြိုက်အောင်လုပ်ရမှာပေါ့ပြိသက်ကိုလက်ခံလာအောင်ကိုချစ်လာအောင်ကိုလုံနေတဲ့အရာတွေကိုသူတို့အမြင်မှာပေါ့နော်အော်သူလုံနေတာသူတကယ်လုံနေပါသူတကယ်စူးစမ်းနေပါလားဆိုတာမျိုးလေးဖြစ်လာအောင်မြင်လာအောင်လာမေးဘက်ကစူးစမ်းရမှာပေါ့ဟောပေါ့ဒီအနုပညာအလောက်ကကျတော့လာမေတို့အတွက်အဆင်မပြေဘူးဘာလို့ဆိုလာမေတို့အရင်ရွေးချယ်ခဲ့တဲ့ဒီဇက်ဖို့ဇက်ရံလမ်းကြောင်းဆိုတာကဟိုဘယ်လိုပြောရမလဲကိုစီပွားရေးအရဆိုလို့ရှိရင်လာမေတို့အတွက်အဆင်မပြေဘူးမကြိုက်ဘူးအဲ့တော့လာမေကမင်းသမီးလည်းကိုကမဖြစ်နိုင်ဘူးလေမဖြစ်နိုင်တော့စပိုးစက်ရံပဲဖြစ်မှာစပိုးစက်ရံနေမင်းသမီးဖြစ်လာစရာအကြောင်းကမရှိတော့ဘူးအဲ့အတွက်ကိုကဒီလုပ်ကိုမလုပ်တော့ဘူးဆိုပြီးတော့ရက်ပလိုက်တယ်ရက်ပလိုက်ပြီးတော့လာမင်းစီးပွားရေး line back ကိုပြောင်းပလိုက်တယ်လာမင်းပြရဆိုင်ပေါ့နော်ဖွင့်လိုက်တယ်ဖွင့်ပြီးအဲ့ဘက်ကိုကူးလိုက်တာပေါ့ကူးပြီးတော့ဒီဘက်မှာလည်းကိုကမလစ်ဟင်းချင်ဘူးဒီဘယ်လိုပြောရမလဲဒီပြိတ္တနဲ့ထိတွေ့တဲ့လုပ်ငန်းပေါ့ပြောရမယ်ဆိုလို့ရှိရင်အမှုပညာပေါ့အမှုပညာလုပ်ငန်းမှာလည်းလာမင်းကမလစ်ဟင်းချင်တဲ့အတွက်အာတချင်းလေးဆက်ဆူနေတယ်ဒီဥစ္စာမလုံချင်တော့မလုံချင်တချင်းလေးရဆက်ဆူဆက်ဆူတော့ဘာဖြစ်လဲဆိုတော့တချင်းလေးရစုံနေရတယ်။နယ်ပွဲလေးတွေပွဲတွေပွဲတွေပွဲတွေမှာမော်လမြိုင်တို့ပါအခုဆိုသွားဆူရပါတော့နော်။အဲ့လိုမျိုးလေးဆူရတယ်။အဲ့အဲ့လေးတော့လုံချင်တယ်ပေါ့။အဲ့ရဒီမှာတစိပြိဿထပ်ပြီးတော့လက်ခံလာအောင်ကိုလုံချင်တာကိုရက်ချင်နေရရက်နေရသူမဟုတ်ဘူး။တခုမဟုတ်တခုလိုမျိုးလုံချင်နေသူဆိုတော့အဲ့ DJ ရလည်းဝါသနာပါဒီဘက်မှာလည်း trend နည်းနည်းဖြစ်လာဆိုတော့အဲ့ DJ လေးကိုလုံလိုက်တာ။ပြိတ္တတွေရဲချစ်ပါရဲ့လို့ပြောချင်ပါတယ်။လာမျိုးချစ်ပေးကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ပြိတ္တတွေအကုန်လုံးပေါ့နော်။အာကျမ်းမာကြပါစေ၊ချမ်းသာကြပါစေလို့လာမျိုးဆုတောင်းပေးပါရရှင်။